အားလုံးပဲမင်္ဂလာပါခင်ဗျာ Burmese Wine Channel လေးမှာပြန်လည်ပြီးတော့ကြိုဆိုပါရစေကျွန်တော်ဒီနေ့မှာမျှဝေပေးခြင်းတဲ့အကြောင်းအရာလေးကကျွန်တော်တို့ website တွေကိုကျွန်တော်တို့ဝင်ကြည့်ထားတဲ့အခါကျွန်တော်တို့ဖုန်းတွေမှာ website တွေညီပြီးတော့ကျွန်တော် handset တွေကလင်းနေတတ်ပါတယ်ဒီအကြောင်းအရာလေးတွေကိုကျွန်တော်တို့ဖုန်းထဲမှာပြန်လည်ပြီးတော့ပြုပြင်လို့ရပါတယ်ဒီ website ဝင်ကြည့်ထားတဲ့ကျွန်တော် website ကလေးတွေကိုကျွန်တော်တို့ပြန်လည်ဖြတ်ပြီးတော့မှကျွန်တော်ဖုန်းကိုပုံမှန်တိုင်းဖြစ်အောင်ပြန်လည်ပြီးတော့လုပ်ယူလို့ရပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကကျွန်တော်ရဲ့မိတ်ဆွေတွေအတွက်အထောက်ပံ့ဖြစ်လိမ့်မယ်လို့လည်းကျွန်တော်ယူဆလို့ကျွန်တော်ဒီဗီဒီယိုလေးကိုမျှဝေပေးခြင်းဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ပဲဒီအခုဒီဗီဒီယိုလေးနဲ့လုပ်ပြပေးပါမယ်ခင်ဗျာကျွန်တော်ဖုန်းထဲမှာအရင်ဆုံး Chrome browser ရှိပါလိမ့်မယ် website တွေအသုံးပြုတဲ့သူဆိုရင် Chrome browser ထဲဝင်လိုက်ပါကျွန်တော်ဖုန်း browser ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီဘောက menu bar လေးတွေကိုရှက်သွားပါအဆက်ကလေး38ရဲ့ဒီ menu bar လေးတွေကိုသွားပါ menu bar လေးတွေကိုကျွန်တော်ရောက်ပြီဆိုရင်ကျွန်တော်တို့ကဒီနေရာမှာ setting ရှိပါတယ် setting သွားပါsetting နဲ့ရောက်ပြီဆိုရင်ကျွန်တော်တို့အပေါ်လေးကိုနည်းနည်းဆွဲတင်လိုက်ပါအပေါ်လေးကိုဆွဲတင်လိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ setting ဆိုတာလေးတွေ့ပါလိမ့်မယ်အဲ့နေရာလေးကိုဝင်လိုက်ပါဒီနေရာလေးကိုဝင်လိုက်ပြီဆိုရင်ကျွန်တော်တို့အပေါ်လေးကိုတစ်ချက်ပြန်ဆွဲလိုက်ပါအပေါ်လေးကိုဆွဲလိုက်တဲ့အခါမှာကျွန်တော်တို့ဒီမှာ data store ဆိုတာလေးတွေ့ပါလိမ့်မယ် data store ဆိုတဲ့နေရာလေးကိုဝင်လိုက်ပါ data store ဆိုတဲ့နေရာလေးကိုဝင်လိုက်ပြီဆိုရင်ကျွန်တော်ဒီမှာကျွန်တော်အသုံးပြုခဲ့တဲ့ကျွန်တော် website တွေပေါ့နော်ဝင်ကြည့်ခဲ့တဲ့ website တွေ link တွေပေါ့နော်အစရှိတဲ့ဒါမျိုးတွေတွေ့ပါလိမ့်မယ်ဒါကြီးတွေ့ပြီဆိုရင်ကျွန်တော်ဒီဟာတွေကိုကျွန်တော်တို့ကဒီမှာ clear all data ဆိုတာရှိပါတယ်ဒီအောက်ဆုံးက clear all data လေးကိုကျွန်တော်တို့ဝင်လိုက်နှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ကျွန်တော်တို့ဖုန်းကဒါကို clear ဆိုတာလေးပြပေးပါလိမ့်မယ် clear ဆိုတာလေးကိုတစ်ချက်ထပ်ဝင်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဖုန်းထဲမှာကျွန်တော်တို့အသုံးပြုခဲ့တဲ့ website တွေပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ပျောက်သွားပြီဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကကျွန်တော်မိတ်ဆွေတွေတစုံတရာအကျိုးမြတ်ရှိတယ်ဆိုရင်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like and share လေးနဲ့ comment လေးတွေမှန်သွားပေးလို့ရပါတယ်နောက်ပြီးတော့လည်းကျွန်တော်ရဲ့ channel လေးကိုတစ်ခါမှ subscribe မနှိပ်ခဲ့ပေးသေးတဲ့အကူအမများရှိခဲ့ရင်လည်းကျွန်တော် channel လေးကို subscribe နှိပ်ခဲ့ပေးဖို့ရတောင်းဆိုပါတယ်ခင်ဗျာအားလုံးပဲအဆင်ပြေကြပါစေ see you around